နာမောင်များစွာစေပွဲမှာသူပြစ်တတ်လို့ခုတ်တတ်လို့ထိုးတတ်လို့သိသွားတဲ့လူတွေထဲမှာလူပိသတဲ့လူကတယောက်လူမပိတပိလူကတစ်ပိုင်းတယောက်နဲ့တစ်ပိုင်းပဲပါတယ်မင်းကြီးမပူနဲ့မျိုးပါတာအဲ့လိုအားလုံးမင်္ဂလာပါထုံးစံနေကျွန်တော်ဒေးဗစ်ပါအဲ့တော့ကျွန်တော်မနေ့ကတည်းကလည်းဗီဒီယိုမတင်လိုက်ဘူးဆိုလို့ဒါဒီနေ့လည်းကျွန်တော်မောင်နှမလေးကျွန်တော်မျှော်နေမယ်ဆိုတော့ကျွန်တော်သိတယ်အဲ့တော့ကျွန်တော်ရဲ့ထုံးစံနေပဲမတင်တည်းရဲ့ဂျင်းနီရဲ့ဆိုတော့ကျွန်တော်မောင်နှမလေးကျွန်တော်တော်တော်လေးအားနာတယ်ကျွန်တော်ဖြစ်နိုင်ရင်တော့ကျွန်တော်ဟိုတုန်းကလည်းကျွန်တော်ပြောပါလားကျွန်တော်နေ့တိုင်းတင်ပေးခြင်းနေပေါ့နော်အဲ့တော့ကျွန်တော်ဒီနေ့နောက်မှာဒီဗီဒီယိုဖိုင်လေးသုံးဖို့တော့ပေါ့ဗျာကျွန်တော်မောင်နှမလေးအတူတူအိတ်ခါနေမှာနားထောင်သွားဖို့ရှိတယ်ကျွန်တော်အရင်ဆုံးဗီဒီယိုဖိုင်လေးကတော့ကျွန်တော်ကိုယ်တိုင်လည်းပြောချင်တာကြာပြီပြောရင်လည်းကျွန်တော်တို့ငရေတွေကြီးတယ်အကုသူတွေများတယ်ဗျာဒါမာလာကိုးကွယ်နေတဲ့ဒီခူကြီးကအဲ့လိုပြောရင်လည်းကျွန်တော်ကမာယာရဲ့အကြောင်းမင်းကတော်တော်လေးမာယာရဲ့စကားပြောတာဆိုတော့ဒီမာလာကိုးကွယ်နေတဲ့ဖုံးကြီးဒါခူကြီးဟောထားတဲ့လူမိုင်အပိတရားတော့3မိနစ်စာလောက်လေးပါပဲဒါနောက်မှလည်းကျွန်တော်အမြဲတမ်းခူကြီးဖော်ပြပေးနေကြငွေပေါင်းတဲ့မီဒီယာရဲ့မာလာမလုံရဲတာဘာမှရှိဘူးဆိုတဲ့ဒီ3 4မိနစ်စာအရင်တော့လို့ကောင်းနေဆောင်းပါလေးပါမယ်ဒါနောက်မှတော့ဒီ PDF ညီကိုလေးရဲ့ဗီဒီယိုဖိုင်လေးနဲ့ပဲကျွန်တော်အဆုံးသတ်လာတယ်အဲ့တော့ကျွန်တော်ခန္ဓာနာမှားနေကြတဲ့အတိုင်းပဲဒီကျွန်တော်မောင်နှမတွေသူသဖြင့်သွားလာလေး view site ပါပြီးတော့ဒါကျွန်တော်တို့တက်နိုင်တဲ့လောက်ကလေးကျွန်တော်တို့ပို့ပြီးတော့ clip ပေးကြပါလို့ကျွန်တော်ကတော့တိုက်တွန်းချင်တယ်ဒါကျွန်တော်နေ့တိုင်းဗီဒီယိုမတင်နိုင်ရင်ပဲကျွန်တော်အမြဲတမ်းကျွန်တော်တင်တဲ့ချိန်မှာကျွန်တော်မောင်နှမတွေတိုက်တွန်းနေကြပါလို့ကျွန်တော်တို့ဒေါ်လာရင်းနဲ့ပတ်သက်တဲ့ website တွေ application တွေဝင်ရောက်ပြီးတော့ကြည့်ရှုချင်းအားဖြင့်ကျွန်တော်တို့ဒေါ်လာရင်းမှာတဲတဲ့ခွက်လောက်ပြီးကျွန်တော်တို့အများကြီးထောက်ကူဖြစ်စေတယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာရှေ့ပိုင်းမှာလည်းရှာရှည်ဝါတာများပါသေးဆိုတော့ဒီမဟာလာကိုကွယ်တဲ့ဘုံကြီးဟောထားတဲ့ဒီလူဝိုင်းအားပေးတရားတော်တွေကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်။နော်ဒါကျွန်တော်တို့ပြောတာလဲငရေရည်လည်းကြီးပါတယ်ဒါအကုသိလည်းများတယ်အဲ့တော့ငရေရည်လည်းကြီးကမှကြီးရောပဲဒါကျွန်တော်တို့နောက်မှာဒီမဟာလာကိုကွယ်တဲ့ဘုံကြီးဒီဂူကြီးဟောထားတဲ့လူဝိုင်းအားပေးတရားတော်ဘာလဲဆိုတော့ကျွန်တော်တစ်ချက်တော့နားထောင်ကြည့်လိုက်ရအောင်။ရဲနာကြီးရှစ်ပတ်သကောင်ရန်ကြွလာ嗯难道爸爸这个照顾这个困难呢不都来但是我们要明年我的人不换杯来但是我的问到了明年也没表物了也没表物把别人吃苦了老米的阿古多吉看一下我们别人吃苦了说了亚南十八个表了明年爸爸没苦了阿古多年年里被骗阿古多年年里被骗了ဘာဖြစ်လဲအကုသိုလ်နည်းနည်းလေးဖြစ်တယ်မင်းသားလိုက်တာသံတော်များစွာဖြစ်ပြီမဲ့တကယ်လူစင်စစ်ကတယောက်နဲ့တစ်ပိုင်းနဲ့ပါတယ်တဲ့ပြောရလေလူပိသားတွေကဘလောက်ကျိုးကြောင်ဝင်ရောက်လာတဲ့အဲ့ဒီခြေကလာတမယ်ရီထဲမှာငါးပါးသီလဆောက်တည်တဲ့လူကတယောက်ငါးပါးသီလနဲ့သရဏဂုံတွဲဆောက်တည်တဲ့လူကတယောက်ဒါပဲပါကျန်တဲ့လူတော့အပေကြီးကရဟန္တာမို့လို့သိတာနော်ပြောငါးပါးသီလစောက်တည်သူကအဲ့ဒါလူမပိသဘူးသူတပိုင်းလူတပိုင်းဟုတ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိနဲ့ငါးပါးသီလနဲ့တွဲစောက်တည်တဲ့လူကအဲ့ဒါလူအပြည့်တရားတန်တော်များစွာစေပွဲမှာသူပြစ်တတ်လို့ခုတ်တတ်လို့ထိုးတတ်လို့သိသွားတဲ့လူတွေထဲမှာလူပိသတဲ့လူကတယောက်လူမပိတပိလူကတစ်ပိုင်းတယောက်နဲ့တစ်ပိုင်းပဲပါတယ်မင်းကြီးမပူနဲ့မျိုးပါတာနောက်တော့ကျွန်တော်ဂျားရီရဲ့နည်းလေးဖြတ်ပြီးတော့ပြောချင်တာကတော့ကျွန်တော်တို့ရှေ့မှာကျွန်တော်ဆက်စပ်ပြောထားတဲ့အတိုင်းပဲကျွန်တော်နားထောင်ကြည့်ရတာလေကျွန်တော်လေးအကူသူများတယ်ပြောရတယ်ကျွန်တော်လေးငရဲတွေကြည့်တယ်အဲ့တော့ငရဲတွေကြည့်ကမှလည်းကြည့်ရောဒီမာလာအလိုတော်ကြမာလာအကြိုက်ဒီ live ဟောပေးတဲ့လူမိုင်းအပိတရားဆိုကျွန်တော်အခုမှပဲသဘောပေါက်တော့တယ်အဲ့တော့ဒီဖိုးကြီးဘာလို့ပြောချင်လဲဆိုတော့လူတန်းမောင်းများတော့တတ်ထားရည်ဒီဘရင်မာလာလိုပဲဒီအထဲမှာလာကျွန်တော်တို့၅ပါးတည်လာစောက်တည်ပြီးတော့တန်းတော်ကစောက်တည်တဲ့လူတရားတွေတပိုင်းကိုပဲသူတတ်တာအပြစ်ရှိတယ်ကျန်လူတွေတတ်တာအပြစ်မရှိဘူးဆိုတော့ကျွန်တော်တို့ဘုဒ္ဓဘာသာဝင်မဟုတ်တဲ့လူတွေတတ်တာကျတော့အပြစ်မရှိဘူးသူကပြောချင်တဲ့ပုံစံမျိုးအဲ့တော့ကျွန်တော်တို့တော်တော်လေးဘေးနားလိုက်ပြီးတော့နားထောင်ရတယ်လေကျွန်တော်မောင်နှမရဲ့အတူတူပဲကျွန်တော်တို့အကူသူတွေများပါတယ်အဲ့တော့ကျွန်တော်ရှေ့မှာဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဒီတက်ဖြတ်မှုကိုအားပေးတာဖြစ်တဲ့အတွက်ဒါဟာအမုန်းတရားပြောကြမှု hate speech ဖြစ်တယ်လို့ထောက်ပြတာတွေလည်းရှိပါတယ်မန္တလေးမြောက်ရီမင်းကြီးကျောင်းတိုင်ဆရာတော်ဦးအရိယာဝင်သားကတော့ဆရာတော်ရဲ့ဟောကြားချက်ဟာသာသနာရဲ့အတရေကိုအများကြီးညှိုးနှွမ်းစေတယ်လို့မိန့်ကြားပါတယ်ဒါအပြစ်မရှိဘူးတယောက်တစ်ချမ်းမဲ့အပြစ်ငရဲကြီးတယ်ဒါတွေအမြောက်ပေးတာပဲဟုတ်တယ်ပြောင်းပေးလိုက်သည့်အတွက်ဒါတွေတစ်ဖက်ကလည်းသာနာအတွက်တိုက်ရမယ်သာနာဆိုတာဗုဒ္ဓဘာသာသာနာပေါ့အဲ့လိုတွေဖြစ်ဒီလိုတွေပြောတော့ဒီစကားတွေဟာဟိုပြောရင်တော့ဓာတ်စီပဲအောက်တိုင်းဖြန့်လုတ်တဲ့လူလို့ပေါ့နော်ကျွန်တော်မရှိဘူးတော့ပြောချင်ပြောမှာပေါ့
ဒါမဲ့သူပက်ထားတယ်လို့ဒါတပြင်းလုံးဟုံးဟုံးတောက်ကုန်တာပဲမှန်ပဲဘုံဘုံအဲ့တော့ဘုရားဟောအစ်စ်ကအလုံးရင်ဆိုင်ရေးအတွက်ပြောတာအဲသူတို့အခုလုပ်နေတဲ့ပုံကအလုံးစုပွက်အောင်ဒီညီညွတ်ရေးတိဆောက်လို့မရအောင်ဆိုတဲ့ပုံစံမျိုးမြန်မာနိုင်ငံတွင်းမှာကဒါပြောမယ်ဆိုလို့ရှိရင်ခရီးယန်မွတ်စလင်အဲဟိန္ဒူဒါကြီးစတဲ့အများကြီးရှိတာဖတ်တာလေနော်ဒါတွေအလုံးရက်တီခွင့်ရှိရမှာပေါ့နေခွင့်ရှိရမှာပေါ့အခုပြောတဲ့ထက်ကပူဆိုးတာကလူမဟုတ်တာကိုတတ်တာလူမဟုတ်တာဘာတုံးလို့မေးတော့အာတရဏဂုံ၃ဝါမတည်ဘူးငါးပါးတည်လားမဆောက်တည်ဘူးဆိုပြီးလူမဟုတ်တာတတ်မှတ်သွားအဲ့တော့ဘုရားကလားမဟုတ်တဲ့သူတွေကလူမဟုတ်တယ်လို့ဖြစ်ကုန်မှန်လိုက်တော့ဒါကြီးကတော်တော်ကိုဆိုးပါတယ်နော်နိုင်ငံတကာရော official မရှိတဲ့သူတယောက်ပြောတဲ့စကားမျိုးဖြစ်ရမှာသူနိုင်ငံတကာပတ်နေတာဟိုမှာချီရချင်းထပ်နေပြီနော်တကဘာလုံးပတ်နေဒီလိုပုဂ္ဂိုလ်ပြောဒီစကားမျိုးပြောရသလားနိုင်ငံတကာလက်ခံမယ်မလက်ခံမယ်ဆိုတာနိုင်ငံတကာခေါင်းကြီးရှိတယ်လေဒါသူသိရမှာပေါ့ဒါဘုန်းကြီးပြည်တွင်းလည်းလက်မခံဘူးဘုန်းကြီးကိုယ်တိုင်လည်းလက်မခံဘူးဒီလိုပြောဆိုမှုကသာသနာရဲ့အတရေကြီးအများကြီးညှို့နှွမ်းစေတယ်လို့ပဲမြင်တယ်အဲလူတွေလည်းဒုက္ခရောက်နေတယ်သူပြောချောင်ဒါကြောင့်သူ့ကိုတော့ဘုန်းကြီးဟိုဟိုနာအောက်တိတ်ပက်ဒီနာတက်စီဖြတ်နေကိုတော်ကြီးလို့ဘုန်းကြီးတော့အဲ့တိုင်မင်းမြင်မှားလိုက်တာဘုန်းဘုန်းကနော်အဲ့တော့ဒါဘုန်းဘုန်းနောက်ဆုံးပြောရတဲ့စကားလေးကဘာလဲဒါမာလာလူမိုက်အားပေးဟိုနာဓာတ်စီပြန်ဒီနာအောက်တိန်ဖြန်းနေတာကျွန်တော်တို့လူမိုင်းအားပေးဓာတ်စီပြန်အောက်တိန်ဖြန်းနေကိုရိုးလေးတွေပေါ့ကျွန်တော်က live ပြီးတော့ခေါ်ခြင်းအဲ့တော့ကျွန်တော်နောက်မှာဆိုကျွန်တော်စစောက credit ပေးထားတဲ့မွေမောင်းတဲ့ media ကဒီမာလာအယုဒ္ဓမှာမလုံရဲတာဘာမှမရှိဘူးဆိုတော့ပတ်သက်တဲ့ဒီဆောင်းပါးပုံစံမျိုးလေး video file လေး၄မိနစ်ဆလောက်လေးကိုဒါကျွန်တော်တို့အချိန်ရှိတုန်းလေးဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာမလုံရဲတာဘာမှမရှိဘူးလို့ပြောခဲ့တဲ့သူရဲ့အုတ်ချုပ်မှုအောက်ကမမြင်ရက်မကြားရက်ဆရာဖြစ်ရက်တွေဟာစမ်းတယ်လို့တော့ဆိုလို့မရပါဘူးမလို့ရတာဘာမှမရှိဘူးလို့အတန်ကောင်းဟစ်ထားခဲ့တာကိုအဲဒါဆိုရင်မအားလားဟာတကယ်ပဲမလို့ရတာဘာမှမရှိဘူးလားဒီနေရာမှာဖတ်ဖူးတဲ့ပုံမြင်လေးတစ်ပုဒ်နဲ့ပမာပြပြရစီတခါကအယူတယောက်ဟာတစ်ပင်ပေါ်တက်ပြီးပြန်မစင်းတာကြောင့်အနေရဖြစ်မှာစိုးတဲ့အတွက်ဆရာဝန်ကပြန်စင်းဖို့ခေါ်ရတယ်တဲ့အဲဒါပေမဲ့အယူကမစင်းဘူးလေဗျာအဒီတော့ဆရာဝန်ကလည်းစိတ်ရှိရှိထားပြီးတော့ချော့ခေါ်တာပေါ့စင်ခဲ့ပါပေါ့ကွာအဲချော့ခေါ်ပြီပဲလေအယူကမစင်းဘူးတဲ့အဲဒါနဲ့ပဲဆရာဝန်ကချော့မရရင်ချောက်မယ်ဆိုပြီးအစိမ့်တလက်ကင်ပြီးမင်းမစင်းရင်အဒီအပင်ကိုခုတ်ပြစ်မယ်စင်းလာခဲ့လို့ခေါ်တယ်အမေဒါလည်းကိုရောချော့ကမစင်းဘူးတဲ့ဗျာပေကက်ကက်လုံနေတာပေါ့အဲအဲ့ဒီချိန်မှာဘေးနာကရှိနေတဲ့နောက်အယူတယောက်ကဆရာဝန်လက်ထဲကပစိမ့်ကိုယူပြီးအဲကောင်မစင်းမလားမစင်းဘူးလားအေးမင်းမစင်းရင်ငါကတော့ခုတ်ပြီကွာဆိုတော့မှအပင်ပေါ်ကနေတကောက်သားကအေးပါကွာငါစင်းလာပါမယ်ဆိုပြီးစင်းတဲ့အဲအောက်ရောက်တော့ဆရာဝန်ကမေးတော့မင်းကငါခေါ်ရကြမလားဟုတ်ဟိုအယူကခုတ်မယ်ဆိုမှမင်းကစင်းရသလားဆိုတော့ဟွန်းဆရာတဲ့ဆရာကတကယ်မလုပ်ပေမဲ့အဲ့ဒီကောင်ကတကယ်လုံးမမလို့တဲ့ဒီပုံမြင်လေးကိုအကြောင်းပြုပြီးအယူတယောက်စင်းဖို့နောက်အယူတယောက်လိုတယ်လို့တချို့ကဆိုကြပေမဲ့ကျွန်တော်ကတော့ဒီလိုတွေးပါတယ်အဘေါ်ကပြောခဲ့သလိုမအားလားဘာမဆိုလုံရဲတယ်ဆိုတာဟာယူနေလို့သာပေါ့ဗျာအမှန်ပေါ့အယူဟာကောင်းဤဆိုဤတော်ဤမတော်ဤစဉ်းစားမနေဘူးလေသူစိတ်ကူးပေါ်တယ်လို့လုတ်ကိုလုံးပါအဲပုံမြောက်ပေးမဲ့သူများရှိလို့ကတော့ဗျာချီချောက်ပါကောက်စားအောင်ပါကိုဘာလို့ဆိုအယူကိုဗျာအဲမအားလားဟာလေအယူတွေတဲ့တမျိုးအပါဝင်ဖြစ်တဲ့အာနာယူယူနေတဲ့သူဆိုတော့သူအာနာမြဲဖို့သူပိုင်ဆိုင်ထားတာတွေကိုစုပ်ကင်ထားနိုင်ဖို့ဘာမဆိုလုံးပါအသေးချာပဲအဲအဲ့ဒါကြောင့်လဲတိုင်းပြည်ကကတ်ပေးချောင်းအကျက်ရိုက်နေပါတယ်ဆိုတော့ကိုတော့ယူယူမိုင်ပိုင်ပဲအနာသိမ့်ပလိုက်တော့မှာလက်ပြီးတော့ယူယူနန်းနန်းလေးဆက်လုပ်တယ်အယူတယောက်ရဲ့အသိဉာဏ်တတာပဲရှိတာမလို့မိုင်းမိုင်းကန်းကန်းတွေလှုပ်ပြီးဟောအခုတော့အယူမိမိုင်းဖြစ်နေရှာပြီမလားဘာမဆိုလှုပ်ရဲတယ်မလှုပ်ရဲတာမရှိဘူးဆိုတာကိုမအားလာကတကယ်တက်တီလို့ထင်နေပုံရတယ်အယူတယောက်သူစိတ်ကူးတည်ရလှုပ်ချင်သမျှလှုပ်တာဟာတက်တီရှိလို့မှမဟုတ်တာပဲဗျာဒါကြောင့်မအားလာရဲ့လှုပ်ရက်တွေဟာလက်နဲ့ရှိတဲ့အယူတယောက်လှုပ်ချင်ရလှုပ်တယ်ဆိုတာထက်မပေါ်ပါဘူးအဲ့တကယ်သာတတ္တိရှိရဆိုရင်မအားလားဟုတ်တယ်မဲလိမ့်နာရင်မဲခိုတာတွေကျုပ်ကစိတ်ဝင်စားဘူးကျုပ်အာနာလိုချင်လို့အာနာသိမ့်တာမကျေနပ်ကြဘူးလားဘာလို့ချင်တယ်လဲကျုပ်ကိုစန့်ချင်ရင်ကျုပ်ကရှင်းမှာပဲဆိုရလို့ပေါ်ပေါ်ထင်ထင်မိုက်ရဲတဲ့တတ္တိမရှိဘူးကျုပ်လို့တာမကြိုက်တဲ့ကောင်ကျုပ်နဲ့မဆက်ဆံခြင်းနဲ့နိုင်ငံကျုပ်နဲ့မဆက်ဆံခြင်းနဲ့ကောင်းလေးကျုပ်နိုင်ငံကထွက်ဒိုးကြဆိုပြီးတော့လဲမနှင်းထုတ်ရဲဘူးအဲ့ကျုပ်နဲ့ပလဲနံပါတ်တင်တဲ့သူပဲကျုပ်ကပေါင်းမှာကျုပ်ကလာပြီးမနှစ်သိမ့်နဲ့တရားမချနဲ့ဘာမှဂယုမဆိုင်ဘူးလို့လေပေါ်တင်မချဲ့ရဘူးဗျာဆိုတော့ကပစိုးတွေပေါင်းမိတွေဝစ်ပြီးမှန်တင်ကုန်ရှိအလှပြင်နေတဲ့သူတွေဖြစ်နေတာပေါ့ဒီတော့မအားလာက
သူပြောတယ်လို့ဘာမဆိုလုံရဲတယ်မလုံရဲတာဘာမှမရှိဘူးဆိုတာဟုတ်နိုင်ပါသေးရဲ့လားအယူတယောက်လူကြည့်ရင်တော့ဟုတ်တယ်ရအောင်ပေါ့အဲတကယ်လူကောင်းပကတိတယောက်အသိဉာဏ်ရှိပြီးအမျိုးအမြင်ရှိတဲ့လူတယောက်အနေနဲ့ကြည့်ရင်တော့မအားလားမလုံရဲတာတွေဟာအပုံကြီးကိုရှိနေတော့တာပေါ့တိုက်ပြီးရဲ့အာနာကိုမတရားသိမ့်ယူခဲ့ပေမဲ့အာနာသိမ့်တယ်ကွာလို့အခုချိန်ထိမပြောရရှာဘူးရွေးကောက်ပွဲမှာဖုတ်တွေရှုံတာဝင့်မခံရဲဘူးလက်နက်မဲ့ပြည်သူတွေကိုတက်ရဲမြို့ရွာတွေကိုဖျက်ရဲပေမဲ့လက်နက်ကင်ထားတဲ့သူတွေရဲ့နေရဲကြသူမဖျက်ရဲရှာဘူးမိမသားတယောက်ကိုအဓမ္မချုံတော့မတရားပုံမာတွေတက်အမှုဆင်ရဲပေမဲ့ကိုယ်တိုင်ချက် ICJ တော့မသွားရဲရှာဘူးရွေးကောက်ပွဲပြန်လုပ်မယ်တွင်တွင်ပြောနေပေမဲ့တရားသဖြင့်ပြိုင်ပါမယ်လို့ဝင်မခံရဲရှာဘူးအဲဝင်မခံရဲမပြောရဲတယ်လို့ပြန်ရင်လဲရှုံးမယ်ဆိုတာကြိုသိသမို့ပြီးအားစနစ်ကိုလည်းအသေးသန်အသက်သွင်းမှုစူးစမ်းနေရရှာတယ်ဆိုတော့ဗျာမအားလားမတကယ်ယောက်ျားကောင်းတယောက်ရဲ့စစ်မှန်တဲ့တတ်သိရှိမနေဘူးယူနီဖောင်းဝတ်ထားပေမဲ့ဖြောင့်မှန်တဲ့စစ်သားကောင်းတယောက်ရဲ့အမှုအချင်းနဲ့တတ်သိလည်းမရှိဘူးအမှုအချင်းရှိဖို့နေနေသာသာစစ်မှန်တဲ့စကားကိုတော့မှမဆိုရဲဘူးအသိဉာဏ်မဲ့ပြီးစင်ကြင်တုံတရားမရှိတဲ့အယူတယောက်လိုသာဖြစ်နေပြီးအာကိုရှိမှရန်ကားရဲ့လက်နက်ရှိမှမိုက်ရဲတဲ့သူတယောက်ထက်မပို့ဘူးလို့သာဆိုပြရစီဗျာနော်အဲ့တော့ကျွန်တော်အရင်ဆုံးနွေဦးမောင်ပါနွေမောင်နဲ့မီဒီယာလို့ကျွန်တော် credit ပေးတယ်နောက်ခံစကားပြောတဲ့နွေဦးမောင်ဆိုတော့ကျွန်တော်အကိုလည်းတာကျွန်တော် credit ပေးတယ်အဲ့တော့ကျွန်တော်ကတော့အမြဲတမ်းဒီဟာသားနောက်ပိုင်းဒီခုနောက်ပိုင်းဟာသားဗီဒီယိုတွေကျွန်တော်တင်လာတဲ့ဆိုင်ကျွန်တော်ဒီလိုမျိုးစောင်းမလေးတွေဒီဗီဒီယိုတွေတော်လိုင်းရေးမှာကျွန်တော်တို့အထောက်အကူဖြစ်စေမယ် emotion ဖြစ်စေမယ်ဘူးဒရဖြစ်စေမယ်ဒီဗီဒီယိုဖိုင်တွေပဲကျွန်တော်လည်းလေးဆက်ပြီးတော့တင်ဖို့များတယ်ပေါ့နော်အဲ့တော့ကျွန်တော်နောက်မှာကျွန်တော်ဆက်ဆော့ပြောထားတဲ့အတိုင်းပဲကျွန်တော်တို့ကျွန်တော်တို့အရွယ်လောက်တွေပဲရှိပါတယ်အဲ့တော့ကျွန်တော်တို့အရွယ်လောက်ဆိုလို့ကျွန်တော်အဲ့လောက်ကြီးအသက်ကြီးသွားတာမဟုတ်တော့ကျွန်တော်ရဲ့အမအကြီးဆုံးမွေးတယ်ကျွန်တော်တို့ရတော့မိမကြားနေပြီဆိုတော့နောက်မှာဒါကျွန်တော်တို့အရွယ်လောက်ရှိတဲ့ PDF ညီကိုလေးတွေနော်သူတို့ဘလောက်ဒီအသက်ငယ်ငယ်လေးပဲရှိသေးတယ်ဆိုတော့ပုံရိပ်ကိုပြသတဲ့ဗီဒီယိုဖိုင်တွေတပုတ်ရှိတယ်ဗျာတော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာကိုယ်တူရလောက်ပဲရှိတယ်ဒါကျွန်တော်တို့ PDF ညီကိုလေးကျွန်တော်တို့အရန်ကိုလေးစားတယ်ကျွန်တော်တို့စက်ဆိုင်အများကြီးတာတယ်ဒါကျွန်တော်တို့ခလေးသေးတော့မကုန်သေးတယ်ဒါ PDF ညီကိုလေးတွေရဲ့ဗီဒီယိုဖိုင်လေးတွေနဲ့ပဲကျွန်တော်ဒီနေ့အဆုံးသတ်ထားတယ်ဆိုတော့နည်းနည်းလေးကျွန်တော်မောင်နှမရေလည်းကျွန်တော်အကူသူတွေ share ပေးတဲ့အတွက်ကြောင့်ကျွန်တော်နည်းနည်းကြိုပြီးတော့တောင်းပန်ထားတယ်ကျွန်တော်သိတယ်ဒါကျွန်တော်မောင်နှမလေးကြည်နေလဲရှေ့ပိုင်းဒီကိုကြီးပြောတဲ့ဒီလူမိုင်းအပိတရားတော်နားထောင်ပြီးတော့ကျွန်တော်လေးလည်းအကူသူတွေများလိမ့်မယ်ဆိုကျွန်တော်သိတယ်အဲ့တော့ကျွန်တော်အများကြီးမပြောတော့ဘူးခြေမှန်းမှာလည်းကျွန်တော်လေး share ရှိသားတယ်ဆိုတော့တက်နိုင်တဲ့လောက်လေးကျွန်တော်တို့အချိန်ရရင်ပေါ်ပြီးတော့ click ပေးကြပါ wind ပြီးတော့ကုပေးကြပါအောင်လှုပ်ပေးကြပါအောင်လို့ပြောနေတယ်ကျွန်တော်ကတော့မနေ့ဖြန်ကြမှာပဲတိထိတ်ကောင်းတဲ့ဗီဒီယိုလေးတွေကိုစူးစမ်းရှာဖွေတာကျွန်တော်နေ့တိုင်းပုံမှန်အားပေးကြတဲ့ရင်ဖန်ချင်းတူတဲ့မောင်နှမတွေရှင်းပါဖို့ဒီဘက်ကိုချုပ်ချီနေစေအတော့ခံဖို့ကျွန်တော်ပြန်လာခဲ့ပါအောင်နော်ဒီနေ့ဖို့ဒီလောက်ပဲ bye bye see you next video